ားပါတခါလာကြွကြွေးကျင်လို့ချင်းမင်းစားဗီဒီယိုကလစ်လေးတွေကတော့ဒါအရင်ရိုက်လာတယ်လို့ပဲဒါခံစားရတယ်အခုချိန်ထိလေခါကြရင်ချန်ကထမင်းစားဗီဒီယိုလေးရိုက်တဲ့ချိန်ကျရင်လေအဲ့လိုပေါ့လက်စားတော့လက်စားလို့ရတယ်အဲချန်အဲ့လိုလေးတွေချန်ခေါ်ရဲ့ဟုတ်ကဲ့ပါမမကျေးဇူးပါမမထမင်းလက်စားတယ်မမကထမင်းစားဖိတ်တယ်မရရအောင်ခေါ်တာကိုယ့်ရဲ့လက်ရကိုယ့်ရဲ့အိမ်ဖို့ယူပေါ့နော်ရေကိုတောင်အောင်မြင်နေတဲ့မင်းသမီးတစ်လက်ကစားကျင်တယ်လို့ပြောတာဒါဘယ်သူပဲဖြစ်ဖြစ်ပါကို့အတွက်ကိုဘွားကြီးဘာမှပြောင်းလဲပါဘူးဆိုပေမဲ့လေဒါချန်အတွက်အရင်ကိုပျော်ရဲ့ဟုတ်တယ်။တရားရခင်တို့အရင်ကလာရှင်းတာ။တကယ်စားတယ်လို့မျိုးစားကျင်တာ။ဟုတ်အဲ့လိုပဲလောက်ထားပေးတယ်။ပြီးလေးဆိုရင်လည်းချမ်းကြုတ်တယ်လို့မျိုးလေးတိုးစရာလေးဆိုရင်လည်းချမ်းလှုပ်တယ်လို့မျိုးလေးကစုံရကြော်ရင်လည်းချမ်းကြော်ထားတော့အော်โอเคရစီရမယ်။အဲ့တိုင်းတစ်ထက်တည်းကြအောင်လုပ်ပေးတယ်ဟုတ်ကဲ့။အဲ့ကြောင့်မမတို့ကလည်းစိတ်တိုင်းကြောက်ကိုကျင်နှက်မှုနဲ့စားသွားတာပါ။ဟုတ်ဆက်လို့ကျွန်တော်စမ်းပေးပါ။လည်းပါချမ်းလေးသွေးကျင်လို့ဘယ်မှာလဲ။ရလာ။ကျေများလာပြောမယ်ကိုကိုတားတော့လေတာကိုတားကဟိုနှင်းဖြည့်ပြောတာတော့မဟုတ်ပါဘူးကိုလည်းဆိုရှယ်မီဒီယာကိုအစာကိုထက်အရင်သုံးခဲ့လူတွေလည်းရှိမှာပဲကိုကိုတိုင်းအရင်သုံးလာကိုကိုတိုင်းသုံးလာတဲ့အချိန်ကာလမှာဒီတမင်းစားဗီဒီယိုကလစ်လေးတွေကတော့တားအရင်ရိုက်လာတယ်လို့ပဲတားခံစားရတယ်အခုချိန်ထိလေတမင်းစားဗီဒီယိုလေးတွေကိုပေါ့နော်ယူချင်းချင်းလေးရိုက်လိုက်တာခိုင်းမှာအလုပ်ပြီးသွားပြီဆိုရင်တထည့်ရံပြန်သွားပြီဆိုကိုအိမ်မှာတိုးစရာလေးတွေနဲ့ငပီးတိုးစရာနဲ့ပြုတ်ပြီးအလိုဆိုင်နဲ့လို့ပဲလိုက်လေလွှင့်လိုက်တာပေါ့လွှင့်နေတချို့ကကြည်လာကြလေအဲဟာစားချင်းလိုက်တာမိန်လိုက်တာပေါ့အဲအဲ့လိုမျိုးလေးတွေပျော်ရင်နဲ့ဟိုနောက်ပိုင်းတဖြည်းဖြည်းနဲ့တိလာကြတာပါအဲ့ဒါလေးကလေဟုတ်ကဲ့ဟုတ်တယ်အဲ့ဒါတကယ်ပါပဲဟိုအာခါကြရင်ချန်ကထမင်းစားဗီဒီယိုလေးရိုက်တဲ့ချိန်ကျရင်လေအဲ့လိုပေါ့လက်စားတော့လက်စားလို့ရတယ်အဲချန်အဲ့လိုလေးတွေချန်ခေါ်ရဲ့ဒါခေါ်တယ်ဆိုတဲ့အကြောင်းကြီးကခါကြကိုနေသူနဲ့အပြင်မှာပြောနေတယ်လို့မျိုးချန်လည်းမသိတော့မူးဝင်သွားတယ်လို့မျိုးချန်တို့ဒီအိမ်တိုင်မှာထမင်းစားအိမ်ရှိရဲ့လူတယောက်ဖြတ်သွားရင်တော့ဟိုစားပါအောင်လားအဲ့လိုလှမ်းခေါ်ကြတာလေကိုလည်းအဲ့ဒီကင်မရာကြီးတာထောင်ထားတာအချိန်မှာလူတွေစီးတယ်လို့ခံစားနေရတယ်လေအဲ့တော့ဟိုစားပါအောင်တော့လာခဲ့တော့အဲ့လိုလှမ်းလှမ်းခေါ်နေတာဘယ်နေရာပဲရောက်ရောက်တော့အလုတ်ကိစ္စတဲ့ပဲဖြစ်ဖြစ်တခြားကိစ္စတဲ့ပဲဖြစ်ဖြစ်ချန်တို့နယ်ဘက်ကိုရောက်ရင်အဲ့လိုပေါ့လာပါပေါ့ချန်လေအဲ့လိုခေါ်ရဲလက်စားတော့ဘာမှချန်တီလိုပဲလောက်ကြွအဲ့လိုခေါ်တော့သူတို့တွေတည်းကတချို့ကကြတော့လေမရောက်ရောက်လာတယ်အဲတချို့ကကြတော့လေဖုန်းနေစက်တယ်နော်ရောက်အောင်လာမယ်နော်အခုကဟိုအလုတ်လေးများနေလို့လမ်းလေးမကြုံသေးလို့ချန်စီကိုမဖြစ်ဖြစ်အောင်လာမယ်ထိုင်းကပြန်လာရင်နိုင်ငံခြားကပြန်လာရင်ချမ်းစီကိုရောက်အောင်ထမင်းလက်စားအောင်မလို့ကြိမ်းထားလူတွေလည်းအများကြီးအဲဟုတ်တယ်ဟုတ်တယ်ခလီးကြီးစားကြတာပေါ့နော်ကိုကလည်းဟာတူတဲ့အတိုင်းပဲချမ်းကလေပြောစားစီကပြောလိုက်တယ်တိလာအာမင်းဟိုလုံးကြိုက်ဘူးဒီလုံးကြိုက်ဘူးကျွန်တော်မနေယူခဲ့ပါလားအဲကိုကပြန်စားတာပါတကယ်တော့လေတချို့ကကြတော့တယ်လေအမလီခေါ်တော့ခေါ်ကြွေးတယ်အပတ်ကလည်းဆိုးလိုက်တာဘလို့ညာလို့ဒါတူးဆောင်တာလေနော်ဒါအပြင်ရုပ်ရှင်မင်းသားမင်းသမီးတောင်မတွေ့ဘူးလားဟိုကျန်ကျန်တန်းကြီးအိုခွပကန်ကြီးတော့ပောက်ထဲလောက်ထဲတရားတကယ်အပြင်မှာအဲ့လိုလောက်မလားမလောက်ဘူးလေနော်ဒါကတော့ကိုကအပျော်သဘောလေးလောက်တာအပြင်မှာလာကြည့်ပါအဲဝင်းမကြည့်ဘူးဆိုရင်ကြိုက်တယ်လို့ပြောအဲ့လိုပါကိုအိမ်မှာလက်စားသွားတာကမှတ်မှတ်ရရလေးဟိုပြောပြပါဆိုရင်နံပါတ်1ကအရန်ကိုအောင်မြင်နေတဲ့ဒီစိန်ဆိုင်ဒီဇိုင်ကမိသားစုပေါ့နော်အဲမိသားစုတစုလုံးလက်စားသွားတာပေါ့ပြောပြပြီးဆိုရင်အာမင်းသမီးကျွန်တော်ရန်ချစ်ခင်လေးသားအပီကရရဲ့အာအန်တီဆိုမိုကြည်ပေါ့နော်အာနောက်ချမ်းစားတယ်လို့ပဲစားခြင်းတယ်လို့ပြောရတော့ချမ်းနာမှာလာတဲ့ကလေးတွေပေါ့ချမ်းနဲ့လာချမ်းနာရလာတော့သူကမစားတက်ဘူးလေတယောက်မစားတက်ဘူးအာငပိဆိုတာမစားတက်ဘူးအာကိုစားမှသူကစားခြင်းတယ်လောက်ကြွေးဆိုတော့အာချမ်းနာကလေးပါချမ်းအကုန်လောက်ကြွေးနေပေါ့3ခုလောက်ပေါ့ပို့ပြီးတော့ဟိုအချစ်တွေပို့သွားတာပေါ့နော်အပြင်နဲ့အထင်နေရကြတော့အပြင်မှာပို့ပြီးတော့ကျူတီကန်ဆိုင်နေစိတ်ထားအရန်ကောင်းနေပေါ့လိုင်းပေါ်မှာကျတော့အပြောလိုက်တယ်ပေါ့အရန်စိုးမဲ့ပုံစံလေးပေါ့နော်အပြင်မှာအရန်တည်ငြိမ်နေယူတီကန်ဆိုင်မှုရှိတယ်ပေါ့နော်အဲ့ဒါချမ်းရီဒီထက်မကအဲစူးစားပါအာဘယ်နေရာရောက်ရောက်ချမ်းဘယ်တော့မှဒုက္ခရောက်လာမှာမဟုတ်ဘူးပေါ့နော်ဘယ်နေရာတော်တော်တူတော်ကောင်းတွေပဲတွေ့မယ်လို့အမြဲတမ်းပြောပြစ်တယ်ပြောသွားပြတာပေါ့နော်ဟုတ်ရှိန်တာပေါ့နော်ဟိုမင်းသမီးဆိုတော့တယ်လေဟိုကြချန်တော့ငငယ်လေးတည်းကချစ်ခင်အာပေကရမင်းသမီးလေးခို့တော့အဆိုရင်တော့ကျွန်တော်ဒီဖုန်းလေးဆိုရှယ်မီဒီယာမှာပေါ်တော့ဆိုအဲ့ကိုရဲ့ရွာသောက်လေးမှာဘာမှမဟုတ်ဘူးကွာဒါနောက်လိုက်လေးတွေရုပ်ရှင်လေးတွေလည်းရိုက်နေတော့ပြေးကြည့်တာလေပြေးကြည့်တော့အဲ့လိုအလှမ်းကြည့်တာတွေးကြည့်တာလေကိုအိမ်ကိုပေါ့နော်ကိုရဲ့လက်ရကိုရဲ့အိမ်ဖို့ယူပေါ့နော်ဟိုဒီတကယ်ကိုတအောင်မြင်နေတဲ့မင်းသမီးတစ်လက်ကစားကျင်တယ်လို့ပြောတာဒါဘယ်သူပဲဖြစ်ဖြစ်ပါကိုတွက်ကြီးကိုဘွားကြီးဘာမှပြောင်းလဲပါဘူးဆိုပေမဲ့လေဒါချမ်းတွက်အရင်ကိုပျော်ရဲ့ရန်ကိုရှိန်ပြီးတော့ပေါ့နော်ကိုအာတဆင့်ပို့ပြီးတော့အားစီတာပေါ့နော်အဲကိုဒီလောက်ထိချစ်ကြပါလားကိုဒီလောက်ထိအာအတိမ်ပြူကြပါလားဆိုတာလေးပေါ့နော်အာအရန်ဝင်တာတယ်အရန်လဲကိုကို
ပြောင်းပြီးခဲ့တာပေါ့အချိန်တုန်းကဟိုဧည့်သည်လာချမ်းပြောတာပေါ့ဒါလေးကလည်းမမတို့လာသွားတယ်လေတလားလောက်ကြော့တလားခွေလောက်ရှိပါပြီပေါ့နော်အမှတ်တာအမှတ်တရလေးပြန်ပြောရတဲ့အတိုင်းလိုပါပဲဧည့်သည်လာတော့လည်းဘယ်သူပဲဖြစ်ဖြစ်လေဧည့်သည်ကိုစားသူတို့တော့ပဲကြွေးမှာလဲမဟုတ်လားဒါပေမဲ့ကိုကမေးကြည့်တာပေါ့နော်မမဟိုဒါတော့ဧည့်သည်တယောက်လာပြီဆိုရင်ဒါချီလေးချောင်းရှောင်းတဲ့သူတွေလည်းစီတယ်မမဒီသားလေးစားမလားဟိုဟွာလေးစားလားပေါ့အဲ့လိုတမေးတဲ့အချိန်မှာအကိုကတော့ကိုစိတ်ကြိုက်ချက်လိုက်လို့ရှင်မယ်ထမင်းဝိုင်းနဲ့ရောက်သွားရင်သူတို့မစားရဲ့အသားငါးတွေပါသွားခဲ့မယ်ဆိုရင်လည်းမကောင်းဘူးလေနော်အဲ့ကြောင့်မေးတော့မမမစားဘူးအဲ့ဒါညီမချက်နဲ့အဟိုချမ်းစားတဲ့လိုမျိုးလေးပဲမမကိုလှုပ်ပေးပါအဲ့လိုငပီးရည်လေးဆိုရင်လည်းချမ်းကြို့တဲ့လိုမျိုးလေးတိုးစရာလေးဆိုရင်လည်းချမ်းလှုပ်တဲ့လိုမျိုးလေးကစုံရကြော်ရင်လည်းချမ်းကြော်ထားတော့အိုးโอเคရစီရမယ်အဲ့တိုင်းတစ်ထက်တည်းကြအောင်လှုပ်ပေးတယ်ဟုတ်ကဲ့အဲ့ကြောင့်မမတို့ကလည်းစိတ်တိုင်းကြောက်ကိုကျင့်နှက်မှုနဲ့စားသွားတာပါပေါ့နော်အော်အရန်ပြော်ပါကိုရဲဒါကြီးကဟိုไอ้แม่ล่ะปาราไม่ติดเอลุပြောอ่ะแม้ฉันรู้จักฉันรู้อไตวายมาอสุรอไตวายอนุปัญญาไตวายโมเดลไตวายเตี่ยวมาไม่สิอยู่เลยถ้าฉันรู้สึกว่ายัวติๆนี่ๆอ่ะหนีไปแล้วบลูๆปอถั่วล่ะมันเลยไม่ติดอยู่กูสุราก็ดีโลยกชิมินทมีดิโกโกไดทีวีมันตาชิมาถ่ายจี้เกถ่ายจี้ยามะลูอไตวายเนี่ยอ่ะดิสอกูกูสิโหโหยောက်ล่ะสออ่าบลูไปဖြစ်ๆฉิจ่าเลยสอติอ่ะเนาะดิกูโกตะเส้นปูไปแล้วตื่นจ่าอ่ะบ่กู